တကယ်ကြီးများအားလုံးပဲမင်္ဂလာပါဂျီမူဗီကနေတစ်ဖက်ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးသွားမယ့်စကားလေးကတော့နီချာဆိုတဲ့စကားလေးပဲဖြစ်ပါတယ်ဇလိုင်းရဲ့အစမှာတော့ဒဏ္ဍာရီတစ်ခုနဲ့စတင်ထားပြီးတော့ဒဏ္ဍာရီထဲမှာကဘာမြေကြီးကရောင်စုံပလဲလုံးလေးတစ်လုံးကိုမွေဖွားပေးခဲ့ပါတယ်ထုပ်ပလဲလုံးလေးကစွမ်းအားတွေကိုဆုပ်ယူနိုင်တဲ့အစွမ်းရှိနေပြီးတော့ဆုပ်ယူထားတဲ့အစွမ်းအားတွေထဲမှာပါမကောင်းတဲ့အငွေ့သက်တွေပါနေတာကြောင့်မလို့ပလဲလုံးကိုတားဖို့အတွက်လူနေရောက်ဆေးလွတ်ခဲ့ပါတယ်အဲ့ဒီသူတွေကတော့မစ္စတာထိုင်းကြီးနဲ့မစ္စတာရှန်တို့ပဲဖြစ်ပါတယ်သူတို့နှစ်ယောက်ကပလဲလုံးကိုဖမ်းဖို့ကြိုးစားပေမဲ့လည်းပလဲလုံးကစွမ်းအားကြီးတဲ့အကြောင်းမလို့မနိုင်ခဲ့ပါဘူးအဲ့ဒီချိန်သူတို့ရဲ့ဆရာဖြစ်တဲ့မစ္စတာယန်ရှီကရောက်ရှိလာပြီးတော့ပလဲလုံးကိုဖမ်းနိုင်ခဲ့ပါတယ်ဖမ်းပြီးတဲ့အခါမှာတော့ပလဲလုံးကိုကောင်းတဲ့စွမ်းအားနဲ့မကောင်းတဲ့စွမ်းအားတွေကိုခွဲထုတ်လိုက်ပါတယ်မစ္စတာယန်ရှီကမကောင်းတဲ့စွမ်းအားပါတဲ့ပလဲလုံးကိုဂါတာတစ်ခုနဲ့ချုပ်နှောင်ထားလိုက်ပြီးတော့ထိုပလဲလုံးကနောက်၃နှစ်ကြာလို့ရှိရင်ကျေမွားပျက်စီးသွားမှာပဲဖြစ်ပါတယ်ကောင်းတဲ့ပလဲကတော့မစ္စတာလီကျင့်စီမှာ၃ယောက်မြောက်သားအဖြစ်ဝင်သားမှဖြစ်တာကြောင့်မလို့တေချာတင်ထားဖို့မှာကြခဲ့ပါတယ်။ထိန်းသိမ်းရမယ့်တာဝန်ကိုတော့မင်းစာထိုင်းကြီးစီကိုပေးခဲ့ပါတယ်။ပလဲလုံးကအသက်ဝင်လာတဲ့အချိန်ကြလို့ရှင်သူ့ကိုညီချဆိုပြီးနာမည်ပေးဖို့အတွက်လည်းမှာကြခဲ့ပါတယ်။မင်းစာထိုင်းကြီးကရဲတောက်ရတာကိုအလွန်နဲ့တက်တူပဲဖြစ်ပါတယ်။နောက်ထပ်သက်ဝင်ကမှာတော့ဘင်းဖြစ်တဲ့မစ္စတာလီချင်းနဲ့ဘင်းမှာဖြစ်သူမစ္စစ်ဂျီကိုတွေ့မြင်ရကမစ္စစ်ဂျီကတော့ကိုဝင်လွယ်ထားပါတယ်။မစ္စစ်ဂျီကကလေးမွေးလေးတာကြောင့်မလို့တရွာလုံးကလည်းစိတ်လှုပ်ရှားနေကြပါတယ်။တနည်းအားမှာတော့မစ္စတာရှောင်းကချင်းကတခုခုကိုကြံစီနေခဲ့ပါတယ်။မစ္စတာထိုင်းကြီးကလည်းသူ့ကိုပေးထားတဲ့တာဝန်နဲ့ပလဲလုံးကိုလူဝင်စားလုပ်ပေးဖို့အတွက်လှုပ်ဆောင်နေခဲ့ပါတယ်။အဲ့ဒီအချိန်လူတစ်ယောက်ကအရက်အိုးလာပေးတာကြောင့်မလို့မစ္စတာထိုင်းကြီးကလည်းတောက်လိုက်ပါတယ်။ဒါပေမဲ့အရက်တွေမဟုတ်ဘဲနဲ့ X-ray တွေဖြစ်နေတာကြောင့်မလို့အိပ်ပျော်သွားခဲ့ပါတယ်။အဲ့ဒီအချိန်မစ္စတာလီချင်းကရောက်လာခဲ့တာကြောင့်မလို့ပြန်လို့လာခဲ့ကမစ္စတာလီချင်းရဲ့တောင်းဆိုမှုကြောင့်ပလဲလုံးကိုလူပြန်ဝင်စားဖို့အတွက်ထပ်မံလှုပ်ဆောင်ပေးခဲ့ပါတယ်။ထို့အချိန်ပလဲလုံးကိုလူတစ်ယောက်ကယူမယ်လို့တော့ကြည့်လိုက်တဲ့အခါမှာတော့ထိုလူကထိန်းချုပ်ခံရပါတယ်။တကယ်တော့မစ္စတာရှောင်းကထိတ်ထုတ်ထားတာပဲဖြစ်ပါတယ်။ဒါပေမဲ့လည်းနောက်ထပ်လူတစ်ယောက်ကထပ်ယူသွားပြီးတော့မကောင်းတဲ့ပလဲလုံးကိုအသုံးပြုပေးလိုက်ပါတယ်။မစ္စတာလီချင်းကလည်းတားဖို့လုပ်ပေမဲ့နောက်ကျသွားခဲ့ပါတယ်။ဂါထာကအသက်ဝင်သွားပြီးမကောင်းတဲ့ပလဲလုံးရဲ့ဝိညာဉ်ကမစ္စစ်ဂျီရဲ့ဘိုက်ထက်ကိုဝင်စားသွားခဲ့ပါတယ်။ကောင်းတဲ့ပလဲလုံးကိုတော့မစ္စတာရှောင်းကယူဆောင်သွားခဲ့ပါတယ်။မစ္စစ်ဂျီမွေးလာတဲ့ကလေးကလည်းမကောင်းဆိုးဝါးလေးတစ်ကောင်အဖြစ်မွေးလာတာကြောင့်မလို့မစ္စတာလီချင်းကလည်းအံ့ဩသွားခဲ့ပါတယ်။သူမကောင်းဆိုးဝါးလေးကလည်းရွာကိုစတင်ပြီးတော့ဖျက်ဆီးခဲ့ပါတယ်။အဲ့ဒီအချိန်မစ္စတာထိုင်းကြီးကဝင်းတစ်ခုကိုတုံးပြီးတော့မကောင်းဆိုးဝါးကိုချိန်ပိတ်နိုင်ခဲ့ပါတယ်။မစ္စတာထိုင်းကြီးကမကောင်းဆိုးဝါးကိုနှိမ်နှင်းမဲ့လှုပ်တဲ့အခါမှာတော့မစ္စစ်ဂျီကရောက်ရှိလာပြီးတော့ကာကွယ်ပေးခဲ့ပါတယ်။မစ္စတာလီချင်းကလည်းသူတို့ကလေးကိုစောင့်ရှောက်ပါမယ်ဆိုပြီးတော့ပြောခဲ့ပါတယ်။မစ္စတာထိုင်းကြီးကလည်းမကောင်းဆိုးဝါးကတုံးနေနေလို့ရှိရင်သိရမှဖြစ်ကြောင်းပြောပြခဲ့ပါတယ်။တစ်ဖက်မှာတော့မစ္စတာရှောင်းကရေထဲမှာချုံနောက်ထားတဲ့နဂါးကိုပလဲဝင်းညင်ကိုပေးကထိုနဂါးကသူ့ရဲ့နဂါးဥတွေကိုသူသားဖြစ်ဝင်စားစီပြီးတော့နှက်ပြီကိုဖြည့်ဆည်းပြည့်ရှင်နေတာပဲဖြစ်ပါတယ်။မစ္စတာချောင်ကိုတော့ဒီကလေးရဲ့ဆရာအဖြစ်အမြဲဆောင်ရှောက်ဖို့တာဝန်ပေးခဲ့ပါတယ်။မစ္စတာလီချင်းတို့ကလည်းစိန်စာကိုဖြည့်ပေးဖို့အတွက်သွားပြီးတော့တောင်းဆိုပေးမဲ့လေစိန်စာကဖြည့်လို့မရဘူးဆိုတာကိုပဲသိလိုက်ရပါတယ်။နေနေခဲ့လောက်ကြာတဲ့အခါမှာတော့နီချာကလည်းအွေရောက်ရှိလာပြီးတော့နီချာအပြင်ထွက်လို့မရအောင်အိမ်ကိုအကာအယောအနေနဲ့စီမံထားခဲ့ပါတယ်။နီချာလေးကသူ့အမိနဲ့ဆော့ရတာကိုပြောရှင်းနေပေမဲ့လေတာဝန်ကျလာတာကြောင့်မလို့နီချာနဲ့ဆက်ပြီးတော့ဆော့မပေးနိုင်ခဲ့ပါဘူး။နေကြကလည်းပြင်းတာကြောင့်မလို့အကာအကွယ်ကိုအတားအယာခွာပြီးတော့ထွက်သွားခဲ့ပြီးတော့ရွာထဲကိုရှောက်သွားကြည့်ခဲ့ပါတယ်။နေကြကလည်းတခြားကလေးတွေကိုခြောက်လန့်ခဲ့ပါတယ်။သူကလေးတွေကနေကြကိုမကောင်းဆိုးဝါးဆိုပြီးခေါ်တဲ့အခါမှာတော့နေကြကလည်းစိတ်တို့ကကြောက်တုံးကိုကန်ပြီးတော့သူကလေးတွေစီကိုပြစ်လိုက်ပါတယ်။အဲ့ဒီချိန်နေကြရဲ့အဖေကလည်းအချိန်မီရောက်လာခဲ့ပါတယ်။နေကြကိုအိမ်ပြန်ခေါ်သွားပြီးတော့အိမ်ထဲမှာပဲပြန်ပြီးတော့ပိတ်လောင်ထားခဲ့ပါတယ်။နေကြရဲ့မိဘတွေကတော့နေကြရဲ့ရှေးရင်းနဲ့ပတ်သက်ပြီးတော့စိတ်ပူနေခဲ့ကြပါတယ်။နီချာရဲ့ဘက်မှာတော့ပကြီကားတစ်ချက်ကိုမြင်တော့ကထိကြည့်လိုက်တဲ့အခါမှာတော့ပကြီကားတဲ့ကိုဝင်သွားခဲ့ပါတယ်။အထက်ကိုရောက်သွားတဲ့အခါမှာတော့မစ္စတာထိုင်ကြီးနဲ့တွေ့တာကမစ္စတာထိုင်ကြီးကမော်ပညာကိုသင်ပေးမယ်ဆိုပြီးတော့ပြောပြခဲ့ပါတယ်။တကယ်တော့နီချာရဲ့ကျဲနေတဲ့ဘဝမှာကောင်းကောင်းမွန်မွန်နေထိုင်သွားစေချင်တာကြောင့်ပဲဖြစ်ပါတယ်။နီချာကိုပုံပြောင်းနေအရင်သင်ပေးခဲ့ကနီချာကလည်းအလွယ်တကူတက်မြောက်ခဲ့ပါတယ်။နီချာရဲ့မိဘတွေကရောက်ရှိလာပြီးတော့အဓိကအကြောင်းအရာဖြစ်တဲ့မိစ္ဆာနှိမ်နင်းသူအဖြစ်သင်ပေးမယ်ဖြစ်ကြောင်းကိုပြောပြလိုက်တော့နီချာကလည်းမိစ္ဆာနှိမ်နင်းသူမဖြစ်ချင်ပါဘူးဆိုပြီးတော့ပြောခဲ့ပါတယ်။အပြစ်လို့လဲဆိုလို့ရှိရင်နီချာငယ်ကလေးကလူတွေကသူ့ကိုကြောက်ကြပြီးတော့လူတိုင်းကသူ့ကိုသဘောမချကြတာကြောင့်မလို့မိစ္ဆာတွေကိုနှိမ်နင်းပြီးလူတွေကိုမကယ်ချင်တာပဲဖြစ်ပါတယ်။နီချာရဲ့မိဘတွေကလည်းနီချာကမကောင်းဆိုးဝါးမဟုတ်ဘဲနဲ့ထူးခြားတဲ့စွမ်းအင်တွေကြောင့်လူတွေကကြောက်နေကြတာဆိုပြီးတော့ပြောပြလိုက်ပါတယ်။နီချာကလည်းဆက်လက်ပြီးတော့လေ့ကျင့်ခဲ့ပါတယ်။ဒါပေမဲ့နီချာရဲ့မိစ္ဆာနှိမ်နင်းတဲ့ပုံစံတွေကလူသားတွေကိုထိခိုက်နေတာကြောင့်မလို့နီချာရဲ့လက်နက်တွေကိုသုံးခွင့်ပိတ်ပင်လိုက်ပါတယ်။နီချာကလည်းလက်နက်တွေကိုပြန်ပေးလိုက်ပြီးတော့ပကြီကားနဲ့ကနေပြီးတော့မှထွက်လာလိုက်ပါတယ်။ရွာသားတွေဘက်မှာတော့ရေမိစာတကောင်ကရောက်ရှိနေခဲ့ပါတယ်။နီချာကလည်းရေမိစာကိုတွေ့သွားပြီးတော့ထိုရေမိစာကိုတိုက်ခိုက်လိုက်ပါတယ်။ထိုရေမိစာကကလေးမလေးတယောက်ကိုခေါ်သွားတာကြောင့်မလို့နီချာကလည်းလိုက်သွားခဲ့ပြီးကယ်တင်ဖို့လုပ်ခဲ့ပါတယ်။
အဲ့ဒီအချိန်လူတူဦးကလည်းရောက်ရှိလာပြီးတော့ရေမိစာကိုတိုက်ခိုက်ခဲ့ကကလေးမလေးကိုလွတ်ပေးဖို့အတွက်ပြောပါရယ်။နီချာကလည်းထိုလူကိုလူစိုးအမှတ်နဲ့ထတ်ပြီးတော့တိုက်ခိုက်ခဲ့ပါရယ်။ရေမိစာကနီချာတို့ကိုကြောက်တုံးဖြစ်အောင်လုပ်ခဲ့ပေမဲ့နီချာကရေမိစာကိုအနိုင်ယူခဲ့ပါရယ်။ရေမိစာကလည်းအရှုံးပေးလိုက်ပြီးတော့ဖြေစေးကိုပေးခဲ့ပါရယ်။နီချာကလည်းအသက်ကိုကယ်ပေးလို့ကျေးဇူးတင်ကြောင်းပြောခဲ့ပါရယ်။နီချာကလည်းကလေးမလေးကိုကယ်တင်လိုက်နိုင်လို့ပြောနေခဲ့ပါရယ်။နီချာတို့ကလည်းကလေးမလေးပေးတဲ့ကြက်တောင်လေးကိုဆက်ပြီးတော့စော်ကားသားနေခဲ့ကြပါရယ်။နီချာကလည်းအဲ့ဒီအချိန်ဝမ်းနည်းလာခဲ့ပါရယ်။နီချာကသူ့ဘဝမှာသူနဲ့ဆော့ပေးတာဆိုလို့သူ့မိပဲရှိတယ်ဆိုပြီးတော့ပြောပြခဲ့ပါတယ်။နီချာကိုခရလေးတစ်ခုပေးပြီးတော့သူ့နာမည်က Open မှာဆိုပြီးတော့ပြောလိုက်ကသူတို့ကအခုတငယ်ချင်းတွေဖြစ်သွားတာကြောင့်မလို့နီချာလိုအပ်တဲ့အချိန်သူ့ကိုခေါ်နိုင်ပါတယ်ဆိုပြီးတော့ပြောပြသွားခဲ့ပါတယ်။အဲ့ဒီအချိန်ရွာသားတွေရောက်လာတာကြောင့်မလို့ Open ကလည်းပျောက်သွားခဲ့ပါတယ်။ရွာသားတွေကလည်းကလေးမလေးကိုနီချာပြန်ပေးဆွဲသွားတယ်လို့ထင်နေကြပါတယ်။အဲ့ဒါကြောင့်မို့နီချာကိုဝိုင်းပြီးတော့ရိုက်နေကြပါတော့လေ။နီချာကလည်းစိတ်လွတ်သွားကရွာသားတွေကိုပြန်လှည့်ပြီးတော့တိုက်ခိုက်ခဲ့ပါတယ်။နီချာရဲ့မိဘတွေနဲ့နီချာရဲ့ဆရာကလည်းနီချာကိုတားလိုက်ကြပါတယ်။အော်ပင်ကတော့ရေအောက်မှာသူ့အဖေနဲ့သူ့ဆရာဖြစ်တဲ့မစ္စတာရှောင်းကိုကာရဝါပြုတ်ခဲ့ပါတယ်။အော်ပင်ကလူသားတယောက်ရဲ့တငယ်ချင်းဖြစ်ခဲ့တယ်ဆိုပြီးတော့ပြောကသူကနီချာပါဆိုပြီးပြောလိုက်တော့မစ္စတာရှောင်းကလည်းနီချာကမင်းရဲ့ရဲသူပဲဆိုပြီးတော့ပြောခဲ့ပါတယ်။နီချာကမိစ္ဆာဘရင်ဖြစ်ပြီးတော့နောင်ရက်နေငယ်မှာဆိုလို့ရှိရင်မိစ္ဆာရဲ့စိတ်ကလွမြောက်သွားမှာဖြစ်ပြီးတော့အော်ပင်ကနှိမ်နေရမယ့်ဖြစ်တဲ့အောင်ကိုပြပြနေခဲ့ပါတယ်။အော်ပင်ရဲ့အဖေကလည်းငကားမျိုးနဲ့စုကိုကောင်းငင်မှာနေရပြန်ရစေပြီးတော့အဲ့ဒါကလည်းအော်ပင်ရဲ့အပေါ်မှာပဲမူတည်နေတယ်ဆိုပြီးတော့ပြပြလိုက်ပါတယ်။တငယ်ချင်းဆိုတဲ့လောင်ရင်ထဲမှာပိတ်မိမိနေဖို့အတွက်တတိပေးလိုက်ပါတယ်။နောက်နေ့မှာတော့နီချာကအော်ပင်ကိုခေါ်လိုက်ကအော်ပင်ကလည်းဘာကိစ္စရှိလို့လဲသူ့ကိုခေါ်တာလဲဆိုပြီးတော့မေးခဲ့ပါတယ်။နီချာကလည်းသူ့ရဲ့မွေးနေ့ရှိတဲ့အကြောင်းမလို့အော်ပင်ကိုဖိတ်လိုက်ပါတယ်။နီချာကလည်းတခြားသူတွေမလာရင်နေပါစေ။အော်ပင်ကလာခဲ့ဖို့တောင်းဆိုနေခဲ့ပါတယ်။အော်ပင်ကလည်းနီချာကသူ့ရဲ့အသက်ကိုကယ်တင်ပေးထားတဲ့အကြောင်းမလို့လာခဲ့မယ်ဆိုပြီးတော့ဂရီပေးကနီချာကလည်းပြောသွားလိုက်ပါတယ်။အော်ပင်ကလည်းနီချာကိုနှိမ်နှင်းဖို့အချိန်ရောက်ရှိလာတာကြောင့်မလို့သူ့ရဲ့အဖေရောတခြားငကားတွေကပါငကားချေးကုန်တွေကိုအသုံးပြုကအော်ပင်တို့တန်ချက်ကဝယ်ယုံတစ်ခုလုပ်ပေးခဲ့ပါတယ်။နီချာရဲ့ဘက်မှာတော့သူ့ရဲ့မွေးနေ့ဘက်တဲ့ပြင်ဆင်တွေကပြင်ဆင်တွေတော့အနောက်ကနေပြီးတော့မစ္စတာချောင်ကရောက်ရှိလာခဲ့ပါတယ်။နီချာကလည်းမိစ္ဆာတင်ပြီးတော့မစ္စတာချောင်ကိုရိုက်နှက်ခဲ့ပါတယ်။မစ္စတာချောင်ကလည်းနီချာရဲ့ဆရာရဲ့ဦးလေးပါဆိုပြီးတော့ပြပြခဲ့ပါတယ်။မစ္စတာရှောင်းကလည်းနီချာကိုနီချာရဲ့မိဘတွေကအဖြစ်မှန်တွေကိုလိန်ထားတာဖြစ်ပြီးတော့နီချာကိုအဖြစ်မှန်တွေပြောပြခဲ့ပါတယ်။နီချာကလည်းအဖြစ်မှန်တွေကိုတိကစိတ်တူနေခဲ့ပါတော့တယ်။နီချာရဲ့ဆရာကနီချာကိုမွေးနေ့လက်ဆောင်အဖြစ်လက်နက်ပစ္စည်းတွေအပြင်စီးတော့ရင်ဖြစ်တဲ့မိခွန်းလေးတွေကိုပါလက်ဆောင်ပေးခဲ့ပါတယ်။ဒီနေ့ကနီချာရဲ့၃နှစ်ပြည့်မွေးနေ့ဖြစ်ပြီးတော့သူ့အမေကသူ့သားလေးကောင်းကောင်းမွန်မွန်အရွယ်ရောက်လာတာကိုကြည်ကပျော်ပြီးတော့မျက်ရည်တွေကျနေခဲ့ပါတယ်။နီချာရဲ့အဖေကလည်းရှေ့ဆက်လျှောက်ရမယ့်နေ့ရက်တွေမှာဒီထက်ပိုပြီးကောင်းကောင်းမွန်မွန်နေဖို့ပြောလိုက်တဲ့အခါမှာတော့နီချာကလည်းရှေ့ဆက်ရအောင်မဲ့နေတွေကကြံသေးတာလားဆိုပြီးတော့မေးခဲ့ပါတယ်။နီချာကကျင်စံနဲ့ပတ်သက်ပြီးတော့သူ့ကိုသိပြီပါပြီဆိုပြီးတော့ပြောခဲ့ပါတယ်။နီချာကလည်းသူ့ကိုအားလုံးကလိန်ထားတာကြောင့်မလို့ကာလာတစ်ခုကိုယူလိုက်ပါတယ်။အဲ့ဒါကတော့သူ့ကိုချုံနှောင်ထားတဲ့ကွင်းကိုပြက်စေပြီးတော့မစ္စတာချောင်းကပြောပြလိုက်တာပဲဖြစ်ပါတယ်။နီချာကလည်းကာထာကိုယွတ်ကကွင်းကိုဖြုတ်လိုက်နိုင်ပြီးတော့သူ့ရဲ့မကောင်းတဲ့စိတ်ကလည်းနှုတ်ထလာခဲ့ပါတယ်။နီချာကိုသူ့ရဲ့အဖေနဲ့သူ့ရဲ့ဆရာတို့ကတားဖို့လုပ်ခဲ့ကြပါတယ်။အဲ့ဒီအဖြစ်အပျက်ကိုတော့မစ္စတာချောင်းနဲ့အော်ပင်ကကြည့်နေကြပြီးတော့မစ္စတာရှောင်းကအော်ပင်ကိုအခုအချိန်ကြာပြီဆိုပြီးတော့ပြောပြလိုက်ပါတယ်။အော်ပင်ကလည်းနီချာကိုကယ်မြိုင်းရင်တောင်မှနီချာရဲ့မိဘတွေကိုကယ်ကွယ်တောက်ခဲ့ပါတယ်။မစ္စတာရှောင်းကလည်းနီချာကိုမိုးချိုးပြစ်လို့ရှိရင်အောက်ကရှိတဲ့လူတွေအကုန်လုံးတေးရမှာဖြစ်ကြောင်းရှင်းပြခဲ့ပါတယ်။မစ္စတာရှောင်းကလည်းနတ်ဖျားတွေကသူ့ကိုအေးမပေးတဲ့အကြောင်းပြောကသူကလည်းမိစ္ဆာတကောင်ဖြစ်နေတဲ့အကြောင်းမလို့နတ်ဖျားတွေကသူ့ကိုမိစ္ဆာမို့လို့အေးမပေးဘူးလို့ထင်ကနတ်ဖျားတွေကိုစိတ်တူနေခဲ့ပါတယ်။ဒါပေမဲ့လည်းအော်ပင်ကစကားနားမထောင်မဲနဲ့ထွက်သွားခဲ့ပါတယ်။နီချာကလည်းသူ့ရဲ့အဖေကိုတိုက်ခိုက်မယ်လို့တဲ့အခါမှာတော့အော်ပင်ကဝင်ပြီးတော့တားခဲ့ပါတယ်။နီချာကလည်းသူ့ကိုလာနောက်ဆက်တဲ့ထင်ပြီးတော့အော်ပင်ကိုတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီချိန်နီချာရဲ့ဆရာကနီချာကိုထပ်မံပြီးတော့ချိန်ပိတ်လိုက်နိုင်ပါတယ်။နီချာကလည်းစိတ်တို့ကထွက်သွားပါတော့တယ်။လူတွေကလည်းအော်ပင်ကငကားမျိုးနဲ့မှတည်သွားခဲ့ပါတယ်။နီချာရဲ့ဆရာကလည်းပလဲရဲ့ဝိညာဉ်ဆိုတာကိုသိသွားပြီးတော့ငကားမျိုးနဲ့ကခိုးယူခဲ့တာကြောင့်မလို့ကောင်းကင်ဘုံကိုရောက်တဲ့အခါကျလို့ရှိရင်ငကားမျိုးနဲ့ကိုတန်ပြောမယ်ဆိုပြီးတော့ပြောလိုက်တဲ့အခါမှာတော့အော်ပင်ကလည်းသူ့ရဲ့မျိုးနဲ့ပြောခံရတာကြောင့်မလို့စိတ်တို့ကအားလုံးကိုတပ်ပစ်ဖို့အတွက်လုံပါတော့တယ်။အော်ပင်ကရွာကိုရေအောက်ကိုပို့ပြီးမှဖြစ်ပြီးတော့လူတွေကိုအရှင်လက်လက်ရေမျိုးပြစ်ချင်တာပဲဖြစ်ပါတယ်။တစ်ဖက်မှာတော့နီချာကသူ့အဖေကသူ့ရဲ့ကျိန်းစာကိုဖျက်ပေးဖို့တောင်းဆိုတဲ့နေရာကိုပုံရိပ်ထဲမှာမြင်သွားခဲ့ရပါတယ်။နီချာရဲ့အဖေစီကိုဆာရွက်နှစ်ရက်ပေးလိုက်ပြီးတော့ထိုဆာရွက်နှစ်ရက်ကကျိန်းစာကိုလွှဲပေးနိုင်တယ်ဆိုပြီးတော့ပြောလိုက်ပါတယ်။တစ်ရက်ကိုကျိန်းစာမိတဲ့သူစီမှာထားပြီးတော့နောက်တစ်ရက်ကိုအခြားသူစီမှာထားလိုက်လို့ရှင်နီချာရဲ့ကျိန်းစာကအခြားသူစီရောက်သွားမှာပါဆိုပြီးတော့ပြောပြလိုက်ပါတယ်။တကယ်တော့နီချာရဲ့အဖေကနီချာရဲ့ကျိန်းစာကိုလွှဲယူဖို့အတွက်ဆုံးဖြတ်ထားတာပဲဖြစ်ပါတယ်။နီချာကလည်းအားလုံးကိုတွေ့သွားရပြီးတော့သူ့အဖေကသူ့ကိုကျိန်းစာပြောင်းတဲ့စာရွက်တည်းပေးထားတာကိုတွေ့လိုက်ရက
ဝိုင်းနေသွားပါတော့တယ်။တစ်ဖက်မှာတော့အော်ပင်ကိုနီချာရဲ့မိဘတွေကတာဝန်လုံးနေကြပေမဲ့လေတန်ချက်ကကြောင့်မလို့ဒါလို့မရခဲ့ပါဘူး။အဲ့ဒီအချိန်နီချာကလည်းပြန်လည်ရောက်ရှိလာကနီချာရဲ့ဆရာနဲ့မစ္စတာရှောင်းနဲ့တိုက်ခိုက်နေကြပြီးတော့နီချာကလည်းအော်ပင်နဲ့တိုက်ခိုက်ဖို့ကြိုးစားရပါတော့တယ်။နီချာကလည်းအင်အားချင်းမမျှတာကိုသိသွားကဂါထာကိုရစ်ပြီးတော့လေကွင်းကိုဖြုတ်လိုက်ပါတော့တယ်။နီချာကလည်းပုံစံပြောင်းသွားကအော်ပင်ကရွာပေါ်ကိုဖိရှားမဲ့ရေခဲချက်ကြီးကိုပြန်မတင်လိုက်ပါတယ်။အော်ပင်ကလည်းငကားပုံစံပြောင်းကရေခဲချက်ရဲ့အပေါ်ကနေပြီးတော့မှဖိချနေခဲ့ပါတယ်။မိသားကလည်းသူချစ်ရတဲ့သူမိဘတွေအကြောင်းကိုစဉ်းစားကပုံမှုအားကြီးလာခဲ့ကရေခဲချက်ကိုသူ့ရဲ့မိဆွမ်းအားနဲ့အငွေအဖြစ်ကိုပြောင်းလဲစေခဲ့ပါတယ်။မိသားကလည်းငကားအဖြစ်ပြောင်းနေတဲ့အော်ပင်ကိုတိုက်ခိုက်နိုင်ယူလိုက်နိုင်ပေမဲ့မတက်ခဲ့ပါဘူး။ဘာလို့မတက်တာလဲလို့မေးလိုက်တဲ့အခါမှာတော့မိသားကသူ့ရဲ့တအူးဒီတော့တငယ်ချင်းဖြစ်တဲ့အကြောင်းမူပါဆိုပြီးတော့ပြပြလိုက်ပါတယ်။မိသားကလည်းသူ့ရဲ့ချိန်တာကိုလက်ခံဖို့အတွက်အသင့်ဖြစ်နေခဲ့ပါပြီ။မိသားလည်းသူ့ရဲ့မိဘတွေကိုချုပ်ထားလိုက်ပြီးတော့ကျေးစာလွဲတဲ့စာရွက်ကိုဖျက်ပစ်လိုက်ပါတယ်။မိသားကလည်းသူ့ကိုအစကတည်းကတတ်မပစ်ဖဲနဲ့အခုလိုပြိုးထောင်ပေးခဲ့လို့ကျေးဇူးတင်စကားပြောလိုက်ကလေးဘော်ကိုပြတ်တက်သွားခဲ့ပါတယ်။မိသားကိုသူ့ရဲ့ကျေးစာအဖြစ်မိုးချိုးတွေကလည်းပြစ်ခဲ့ပါတယ်။မိသားကလည်းမိုးချိုးတန်းကြောင့်နာကျင်နေရပြီးတော့အော်ပင်ကလာကသူ့ရဲ့နဂါးဝေယုံနဲ့ကပေးလိုက်ပါတယ်။ဒါပေမဲ့လည်းနဂါးဝေယုံကကွဲထက်သွားခဲ့ပါတယ်။အော်ပင်ကလည်းမိသားရဲ့နာကျင်မှုတွေကိုမျှဝေခံတာကနှစ်ယောက်သားပြန်လည်တိုက်ခိုက်ခဲ့ကြပါတယ်။နေကြရဲ့ဆရာကလည်းနေကြလို့ရှင်လို့မရနိုင်မှန်းသိကနေကြတို့ကိုကယ်ဖို့အတွက်ပလဲလုံးထဲတဲ့အရာနဲ့လှမ်းပစ်ပြီးတော့တားလိုက်ပါတယ်။နေကြတို့ကလည်းအထဲမှာပိတ်လောင်ခံထားရကတကယ်တော့နေကြတို့ကတေသွားပြီဖြစ်ပြီးတော့ဝိညာဉ်အဖြစ်ကိုရောက်ရှိနေတာပဲဖြစ်ပါတယ်။နေကြရဲ့အမေကလည်းငိုနေခဲ့ပြီးရွာသားတွေကလည်းဝိုင်းလာကနေကြတို့ကိုကြည့်ပြီးတော့ဒူးထောက်ကအယူသိပေးလိုက်ကြပါတယ်။နေကြတို့ကလည်းနောက်ထပ်လူဝင်သားဖို့စောင့်နေရင်းနဲ့ဇလန်လေးကလည်းပြီးဆုံးသွားခဲ့ပါတယ်။အခုတင်ဆက်ပေးသွားတဲ့ဇာတ်လမ်းလေးကိုသဘောကျတယ်ဆိုလို့ရှိရင်တော့ like လုပ်ခဲ့ဖို့တောင်းဆိုလိုက်ပါရစေ။ဗီဒီယိုသစ်တဲ့တည်ရဖို့ကတော့ subscribe လုပ်ထားဖို့တောင်းဆိုလိုက်ရင်းနဲ့ကောင်းသောနေ့ရက်လေးတွေကိုပတ်ဆက်ကြပါစေလို့ဆုတောင်းပေးလိုက်ပါရစေ။